好，比如说朋友啊，我们两个人呢，就是那么三五十吧，就平时比吧，啊，那么时间嘛，就是朋友呢，年龄呢，就是要有没过来啊。 在南疆里面混下来，对，牛一牛站在南川流里头，知道你们看到过？哦，知道我对上在南川的，知道呢，老我们不在黄山里头，偏心没完了，知道今年表演，你不看我偏心没人钱吗？知道偏少嘛？知道，不他妈乌中爱钱偏啥比例个吧？知道有些人呢，购买不对个吧？哎呀，都得收，都也比较跟咱们这样的这些学生一样，阿龙老厉害。 俺家老是嘛嘞，都是有些人的呀嘛嘞，爸妈嘞都会主动给他们洗嘛，没办法，爸爸干的，妈嘞，老的西瓜一大嘞，有没嘞，没必要，都是麻烦我生产的，生产都我丢上来嘛呀，俺都丢上来必要，不是哦，他卡嘞有没有，俺他卡嘞有来没，不是我那对对那路了嘛，俺都过来带他们知道嘞，不是要单单给人说。 ချက်ချင်းတွန်းဖို့ရတယ်ဆိုတော့မြေပြီးတော့ကိုယ်စီမှာလည်းကိုယ်ကလေးငွေရေးကြေးရရှိနေတော့ဟုတ်တဲ့အတွက်ကျွန်တော်တို့ရက်ကိုရွှေ့ဆိုင်ပြီးတော့နေ့ရက်၃ရက်အလိုမှာနေ့ရက်၃ရက်လောက်အလိုမှာပဲလားတွန်းရရလားဆိုတော့လောလောဆယ်ဆရာကိုတွန်းရတယ်ပြောပါတယ်အားကြောင့်မို့ကျွန်တော်လည်းအဲ့ဒီနေ့မှာပဲ၃သိန်းခွဲလောက်ကိုလေးရအောင်ရှာပြီးတော့တွန်းခဲ့ပါတယ်ဗျ15ရက်မှာလား2016မှာဖွင့်ခဲ့ပြီဆိုတော့ရေးချပါတယ်မြန်မာ industry ကိုအဲ့ဒီမြန်မာ industry ကိုရဲ့ လိပ်စာနဲ့ဖုန်းနံပါတ်တွေနဲ့ဒီမှာနှင်းစီစဉ်တာနဲ့လိပ်စာနဲ့ဖုန်းနံပါတ်တွေအကုန်တူတူပါပဲတိုက်ကြည့်ရပါတယ်ဆိုတော့ဒီသင်တန်းကတော့တကယ်ဖွင့်ပြခဲ့ပါမလားဒီမြန်မာ English Studio ဆိုတဲ့သင်တန်း15ရက်မှာလား2016မှာဖွင့်ခဲ့ဆိုတဲ့သင်တန်းကတော့တကယ်ဖွင့်ပြခဲ့ပါမလားကျေးဇူးတင်တာပါပါမဖွင့်ခဲ့ပါအဲ့တော့အချိန်လေးအားလုံးကိုကျွန်တော်တို့ ဘေးကအမြင်နဲ့လေ့လာကြည့်နေဆိုရင်မေလဇန်မှာမြန်မာ Actor Studio ဆိုပြီးတော့ဘယ်ပညာသမားနဲ့ Director တယောက်ရဲ့နာမည်မပါဘဲနဲ့ဒီချိန်ဖွင့်ဖို့ကြိုးစားနေပြီလေဒါပေမဲ့မဖွင့်ပြခဲ့တဲ့အတွက်အနည်းစီစဉ်တာကိုလုပ်တယ်လို့ပြောပြစားပါလိမ့်မယ်အဓိကရည်ရွယ်ချက်ကကျွန်တော်ပြိတ္တကြားထဲကကျွန်တော်နဲ့နောက်ထပ်လူငယ်ရုပ်ရှင်ဝါသနာရှင်လေးတွေကြားထဲမှာထားတဲ့ယုံကြည်မှုတစ်ခုကိုကျွန်တော်အပြည့်အစုံမခံနိုင်ဘူး ကျွန်တော်16နှစ်လောက်ရုပ်ရှင်လောကမှာရပ်တည်လာတဲ့နာမည်တစ်ခုကိုကျွန်တော်ဘာအကြောင်းကြောင့်မှကျွန်တော်အပျက်စီးမခံနိုင်ဘူးအထိခိုက်မခံနိုင်ဘူးအဲ့ဒီအတွက်ကျွန်တော်ဒီ standardization လေးပွဲကိုမဖြစ်မနေလုပ်ရတာပါကျေနပ်ပါတယ်ဒါကျွန်တော်စိတ်ထဲမှာကျွန်တော်ကတော့ဒါငကိုတွေကအားလုံးရှင်းရှင်းလင်းလင်းချပြမယ်လို့ဆုံးဖြတ်ထားပြီးတော့ဒီပွဲကိုဖိတ်စာမလိုဘဲနဲ့မြည်သူမဆိုတက်ရောက်နိုင်တယ်မြည်သူမဆိုမေးမြန်းနိုင်တယ်ဆိုပြီးတော့တကားဖွင့်ထားတဲ့အတွက်ကျွန်တော်အနေနဲ့ဒီပွဲပေါ်မှာကျေနပ်ပါတယ် တက်ရောက်လာပြီးတော့နားထောင်ခဲ့ကြတဲ့ဆွေးနွေးခဲ့ကြတဲ့သူတွေအနေနဲ့စိတ်ကျေနပ်မှုရှိပါရဲ့လားဆိုတာကိုသူတို့ကိုပဲပြန်မေးရမှာပါမြန်မာနိုင်ငံရုပ်ရှင်စီယိုအပိုင်းတော့အရန်ကိုကျေးဇူးတင်ပါတယ်ဒါဟာရုပ်ရှင်လောကကနေပြီးတော့ဒီနောက်ထပ်မျိုးဆက်သစ်လူငယ်အမှုပညာရှင်လေးတွေဝါသနာရှင်လေးတွေပေါ်ကိုစောင့်ရှောက်မှုတစ်ခုကာကွယ်မှုတစ်ခုအပြည့်ရှိနေတယ်လို့ပြသရလဲရောက်ပါတယ်အဲ့ဒီအတွက်ရုပ်ရှင်အစီအယုံအထူးပဲကျေးဇူးတင်ရှိပါတယ်ဒီနှင်းစီဇကရာဆိုတဲ့ဇာကားနဲ့ပတ်သက်လို့တော့ကျွန်တော်အနေနဲ့နောက်တရားဝင်စာနယ်ဇင်းတွေရှိမှပြောပြီးပါပြီ။နောက်ဒီကားနဲ့ပတ်သက်လို့မြည်သည့်အကျိုးအကြောင်းတစုံတရာမှကျွန်တော်နဲ့မပတ်သက်တော့ဘူးမဆက်ဆိုင်တော့ဘူး။ဒီနေ့စီဇာကားဆိုတဲ့ဇာကားနဲ့ပတ်သက်လို့အင်တာနက်မသုံးဆွဲပြတဲ့မြန်မာနိုင်ငံအနှံ့အပြားကမိတ်ဆွေတွေပြည်သူတွေအားလုံးကိုလည်းကျွန်တော်ရှင်းလင်းပြောပြလို့ပြောပါပြီ။လုံးဝတာဝန်မရှိတော့ဘူးလို့ပဲကျွန်တော်ယုံကြည်ပါတယ်။